ရန်ကုန်မြို့မြောက်ပိုင်းအုတ်ကံမြို့နယ်ထဲမှာကိုရင်တစ်ပါးဆုံးခံကြွရာကအစ္စလမ်ဘာသာဝင်အမျိုးသမီးနဲ့တိုက်မိပြီးဆုံးသပိတ်ကြကွဲခဲ့တဲ့မတော်တဆမှုကိုအကြောင်းပြကယာနဲ့ချီတဲ့ဘာသာရေးအကြမ်းဖက်သူလူအုပ်ကြီးဟာကြေးရွာ၄ရွာကိုဧပြီ30ရက်နေ့ညနေမှာမီးတင်ရှို့ခဲ့ပါတယ်။ရန်ကုန်တိုင်းရဲမှူးကြီးဝင်းနိုင်ရဲ့ပြောဆိုချက်အရဆုံးခံကြွစဉ်ဝင်တိုက်မှုဟာမတော်တဆဖြစ်ပြီးအစ္စလမ်ဘာသာဝင်အမျိုးသမီးကိုသာသနာညှိုးနှိုင်းစေမှုပုံမှာ295နဲ့အရေးယူထားတယ်လို့ဆိုပါတယ်။ကြကွဲသွားတဲ့တပိတ်ကိုအစာထိုးပေးရစီပြီးဆုံးပြန်လှူခဲ့တာကြောင့်ဒေသခံတွေနဲ့ပြည်ပခါဟာအဲ့ဒီမှာပြီးဆုံးသွားခဲ့ပြီမဲ့နေ့လယ်တနားကျော်မှာတော့အနည်းဆုံး200လောက်ရှိတဲ့အကြမ်းဖက်သမားတွေဟာကျွေးကြော်တန်တွေနဲ့အုတ်ကံမျိုးပေါ်ကဗလီနှလုံးနဲ့ဈေးဆိုင်30နီးပါးကိုဝင်ရောက်ဖျက်ဆီးလိုက်ပါတယ်။လူတွေတိုးနေတာလေဈေးထဲမှာ။ဒီကဆုံးခံကြွားတယ်ကတိုင်မီရောကြာတော့လာသူကရုပ်ပြည့်တော့လက်သွားတယ်လက်ပြီးတော့ဆိုင်တစ်ခုပြေးဝင်သွားတယ်ဒီမှာနောက်ပိုင်းမှာပြန်ထွက်လာတော့တောင်းမနိုင်ဘူးကိုရင်လေးကမရှိတော့တပိတ်ကလည်းကြော်ခိုင်းတယ်သူကပတ်မရှိဘူးလို့ပြောတယ်နောက်ပိုင်းကျမှပြန်ယူပြီးတော့ယူပြီးတဲ့ချိန်ကြီးအားလုံးအဆင်ပြေသွားမှုခွင့်မှာဆိုခွင့်လိုက်ဒီချိန်မှာအားလုံးအင်းစမ်းပြင်ပြင်နဲ့ဖြစ်သွားမှုတွေပါလေခွင့်ပြီးအားလုံးပြင်ပြင်ကဟိုဘက်ကလည်းတောင်းမနာအဆင်ပြေသွားတဲ့ချိန်ကျမှနောက်မှထပ်ဖြစ်ကျွန်တော်ဆိုင်ရတဲ့စာအိတ်တရ48လောက်ရှိတာအဲ့ဒါပုံဖြစ်စီးရတယ်သူတို့ဖြတ်နေတာတော့စိတ်မြင်နေပြီလူအုပ်နဲ့အင်းတိုင်းအားတဲ့အတန်ကြီးကြားနေရတာပေါ့ကျွန်တော်တို့ကထွက်ပြီးမကြည့်နိုင်ဘူးကိုယ်အတက်အနေကိုစိုးရင်တဲ့အတွက်ကြောင့်ကျွန်တော်တို့ကတခြားအတိအိမ်မှာဝင်နေလိုက်တယ်ဖြတ်တာဘယ်သူတွေဘယ်လိုလေလာဖြတ်သွားတယ်ဆိုတာကမသိဘူးအော်တန်နေစူတန်နေဒါကြတဲ့သူတို့လူဟောပေါ့အတန်တညီတဲ့အတန်ပေးပြီးတော့မှကလာတွေကပြဲ့กว่าတရားကလာกว่าပါညာဆိုတဲ့ပုံစံမျိုးတွေနဲ့ခြားတယ်။ရဲတပ်ဖွဲ့ကအခြေအနေတွေကိုထိန်းချုပ်နိုင်ခဲ့ပြီးတနက်၄ချက်ပြစ်ဖောက်ကလူစုခွဲခဲ့တယ်လို့ဆိုပေမဲ့ညနေ၄နာရီကျော်မှာအုတ်ကံမြို့အနီးတဝိုင်းအစ္စလမ်ဘာသာဝင်တွေနေထိုင်တဲ့ကျွဲပုံကြီးကျွဲပုံလေး၆တဲရွာတွေကလူနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့ကရွာ၃ရွာကိုကူးတဲ့တံတားကိုပါဖျက်ဆီးခဲ့ပါတယ်။ဒီကမြင်ရတာတော့ဟိုကျွဲပုံလမ်းလာတဲ့လမ်းကိုပဲမြင်ရတာ။ကျောက်လောင်းလာပြီးရွာတဲ့ဟုတ်သွားတယ်ရွာတဲ့တောင်မှမီးရှို့တယ်ရှို့ပြီးတော့မှတကဟိုမှာပင်းပြင်းမှလောင်းတယ်ပင်းပြင်းမှလောင်းမှဒီ၆တဲကိုလောင်းတယ်အတန်းလိုက်ပဲလူဦးရေရီလို့တော့မြင်ရတော့အော်တန်းဟိုတဒါနာမှာအော်တက်လာတယ်အမြင်ကဝေးတော့လူပဲမြင်ရတယ်ခုနကတန်းစီပြီးတက်လာနေတယ်တက်ပြီးတော့မှတော်တော်ကြာမှမီးတော့တက်လာခုပဲလား၆တဲကခုနကမှကျွဲပုံးဝင်ရင်လောင်းတယ်ကျွဲပုံးကလည်းတစ်ဆင့်ဝင်လာတယ်အဲကျွဲပုံးလောင်းပြီးတော့မှရွာသားတွေကပြီးမှသူတို့သွားမှမီးပြန်တက်ကပင်းပြင်းရွာကနေအိမ်လေးလုံးနဲ့မီးလောင်ခဲ့ပြီးရွာလုံးကျိုပြကျခဲ့ရတယ်ကျေးရွာ၃ရွာကဒေသခံတွေဟာချောင်းယုံဘေးမှာတညာလုံးပုန်းခိုခဲ့ရပြီးထိခိုက်ဒဏ်ရာရရှိသူ၁၀ဦးကိုတိုက်နယ်စည်းရုံးတင်ပို့ထားလိုက်ပါတယ်။အုတ်ကံတိုက်နယ်မှာတော့ပုန်းမ188ဒေသနာအမိန်ထုတ်ပြန်လိုက်ပြီးလူစုလူဝေးနဲ့လက်နက်ဆွဲကင်ရင်အရေးယူနိုင်တယ်လို့ဆိုပါတယ်။